ကပကံမှာရှိတဲ့ buffet ပါ buffet မှာထမင်းနေနဲ့ခင်းရအစုံအဲဒါချက်သားဒီမှာ fried chicken နဲ့ fried fish အဲဒါ goat meat နော်စိတ်သားဒါကြတော့ဝတ်သား pork အဲဒီမှာဒါအစုံအဲအဲမှာအစုံအဲစိတ်သား goat meat ပါတယ်မှာဒါထမင်းမအရန်ဟင်းတွေအများကြီးပါတယ်ဒါ buffet မြန်မာ buffet မြန်မာ buffet အဲ buffet okay very good